Okuru so gue enang tak jala lah ni niya. Tiaw tiaw tu tamu ku tamu pu pu biro tamu thata lah. Aijau tu mesti, deh na, kena tu. Yaudah ya, saya tanya mak kena lah tu kena pergi lagi, niya. Saya tanya lah kena pergi tu niya, wala. Hello, aijau. Ah tu mesti ni tu ni sampai pin tu ni kuai bai, pinai lah. Kuai kuai apa jam ni? Kalau ngah macam pinai lah. Aijau saya tanya ni biro. ดีกว่าปูแต่งปูทาวันนั้นไอ้ตัวแต่ชุดตัวเปลี่ยนตั้งนานเลยจ้าไอ้ลูกใส่ตัวเปลี่ยนกูเปลี่ยนมีอะไรลูกเชนอะไรยังไม่เชื่อไอ้ยาวไปเนี่ยมีมาเดียวกันเดียวกันชอบที่ชัวร์ไปอ่ะเดินอาชีพอะไรกันยังมีอะไรเปลี่ยนนะถ้าดูรู้ไรเปล่ากูรู้เองมากูสวยกูมีตัวมีอะไรตัวนั้นเนี่ยเต็มมาตัวกูว่าจะรู้ไรเลยตาลีดีปูซ่ามาแต่ว่าตัวเสกูมากูรู้ดอกกูแต่ไหนส่งลูกไปวันตัวมีอะไรมีอะไรสิเนี่ยแกเนี่ย เอ็มพีเอครีเอชั่นยูทูบชาแนลมาดูปีนี้จะมีอะไรสักหนึ่งอย่างเช่นเราเอ็มพีเอครีเอชั่นยูทูบชาแนลมาตอนนี้เราอยากมีอะไรเนี่ยช้าต่อสิ่งที่เราอยากจะพูดในสัปดาห์นี้ครับเช่นเราเอ็มพีเอครีเอชั่นยูทูบชาแนลมาตอนนี้เราถ่ายเรื่องโลกาภพนั่นแหละคงโกโก้ช่องงาของชิลิโกโก้สุดแต่สงสัยมีเงี้ยในมาเลเซียมันน้องชิลิโกโก้ส่วนอีน้องตัดแต่ซัชช็อกเนี่ยบ่ซัชช็อกนี่เดียวลาบีดีเยี่ยไปเนี่ยซัชช็อกนี่เปียบ่เนาะไอ้ตัว พี่ก็กูเช่นที่เลยชิคกี้พายเนี่ยนี่ไทยเนี่ยอะไรมีอะไรสุดท้ายเรื่องอะไรอย่างเช่นตัดตาบ่เนาะแต่ไม่เล่นกูน่าเลยบอกไอ้หน่อยยี่ใครมาใครเนี่ยเอาในไทยเนี่ยตาจะมีลีดแต่มันที่กันในไทยเนี่ยบ่เนาะไอ้ตัวกูเนี่ยเอาลงด่ากูเดียวได้สาวในลุงเนี่ยตัวได้สาวในกูได้สาวในลูกตาตีลุงในไทยเนี่ยบ่เนาะไอ้ตัวน้องๆเลยปูพี่ก็เอเจนต์มีตาจุลีพี่เอาไหมจูดาต่อแฟชั่นไม่ได้หรอกแต่กูว่าอย่างนี้มีลีลาพี่มีตัวมีบ่กูมี
ဒီเนาะအခုဖြောပြည့်တဲ့ပွဲဒီမှာဒါဆိုရင် तू ကဘာနဲ့ဘာနဲ့ဒီဘလိုလေးဝယ်ဘလိုဒီဖနက်ကအစခေါင်းဆုံးခြေဆုံး तू က तू တွဲတွဲပြီးတယ်ဗောနော် तू တွဲပြီးတဲ့ဟာလေးကိုအခုဖြစ်တယ်နောက်ပိုင်းဆိုကိုကကိုတော့အခုကအရင်တော့ဆိုအခုအဖြူနဲ့မဲပဲဝတ်တက်တာအဖြူရဲ့အမဲတစ်ခါလာလဲအမဲတစ်ခါလာလဲအဖြူပေါ့ဒါပဲဝတ်တက်တယ်ဆိုတော့ तू ကနည်းနည်းအဲ့လိုလေးခါကြအယောင်လေးနဲ့ဝယ်ဘာလေးဘလိုလေးဝယ်ပေါ့နော် तू တွဲပြီးနောက်ကျတော့အခုက तू အခုသူ့ကိုအလုံးစုံပုံအပ်ထားလိုက်တယ်ကိုအဲ့အတွက်ခေါင်းမစင်းတော့အဲ့တော့ तू စင်နာဝတ်တယ်ဟိုအင်းအောင်ရေးဆွဲအကောင်းစီအောင်မှာတော်တော်ရှုပ်ထွေးတယ်အဲသူကအများကြီးပဲเนาะဟိုမိသားစုတစုအစုမိသားစုပေါင်းများစွာရဲ့ဟိုအမျိုးမျိုးသောခံစားချက်တွေရှိကြတဲ့ခါကျတော့အင်းအောင်ကြီးကဟိုတော့မထီလဲတော့ထီမိပြီးရင်လဲတခါတည်းအကောင်းဆုံးဖြစ်အောင်ကကြိုးစားတာဟိုတဲကြီးခံတတ်အမယ်စိတ်ရှိရမယ်တဲကြီးတော့ခံမှာပါတော့တယောက်နဲ့တယောက်လူတယောက်နဲ့တယောက်ဘလောက်ဝချစ်ချစ်တဲ့ခါကျစိတ်ခံတင်ဆိုတော့ရှိတတ်ကြတာလေရှိတတ်ကြတယ်အဲအဲ့ဘာမှမူတည်ပြီးတော့ကြည်မာသွားတာเนาะဒီခါလေးကျရင်အဲ့ဒါကိုအဲ့မကြည့်အောင်ဒီခါလေးတင်းငယ်ဒီခါလေးအဲ့မှာလေးကမကြည့်ခင်ကဖြောက်တန်းအောင်ကြိုးစားရတာလေးရှိတာပေါ့နော်အဲ့တော့အကိုရုဆိုကိုအိမ်တော်တက်ကြာလာတာနဲ့အမြတ်တယောက်တယောက်သူ့တံမိုးကိုတံမိုးပို့ပြီးတော့တံမိုးထားတတ်လာအဲ့တော့ဟိုသူမရှိဒီเนาะခုနကပေါ့ရုတ်တရက်စိတ်ထဲမှာခဏလောက်သူခဏဖဲကြည့်လိုက်တယ်ဟာမရအောင်စိတ်ထဲကတော့ခဏဖဲထုတ်လို့မရဘူးနော်အဲ့လိုအဲ့တော့အာ तू မရှိရင် तू နဲ့အဆင်မပြေရင် तू နဲ့ကွဲသွားရင်ဖြစ်နိုင်လားအဲကိုယ်ကကိုယ့်အောင်ပြန်မေးတယ်ဘယ်တော့မှမဖြစ်နိုင်ဘူးအဲ့ဒီကစိတ်ထဲကနေပြီးတော့ဟိုအဓိကပို့တန်ပို့ထားတာပေါ့နော်အဲ့တော့တချို့တော့ပြဿနာတွေကြတော့အဲ့လိုစိတ်တွေပြန်ကိုယ့်ကိုယ်ပြန်မေးလိုက်လို့ရှင်အဲ့ဒီကမရှိတော့အဲ့ပြဿနာတွေကမရှိတော့အဲ့တော့ကိုရောအဲ့ကိုယ့်ဘုအဆင်ကဘယ်တော့မှမရောက်တော့ဘူးပေါ့နော်အဲ့တော့ခါကြတဲ့ဟို तू ရှော့ကို shop order လို့အဲ့ तू ကလည်းအဲတော်တာဖြစ်လာလို့ရှိရင်ခဏပဲအခုကလည်းတော်တာဖြစ်လာတယ်ခဏပဲဟိုအကြာကြီးခဏလောက်ဟိုဘယ်လိုပြောတရက်တွေနှစ်ရက်တွေတစ်ပတ်တွေမပြောဘူးအချိန်ပိုင်းလေးအတွင်းမှာဟိုပဲနှစ်ယောက်လုံးကဒီပြဿနာတွေကိုအာခရတွေကိုပေါ့နော်ဟိုအခုတို့လင်မယားနှစ်ယောက်ကြေးအေးလိုက်တယ်အာဆိုရှင်အေးစေးခဏပြင်အဲ့လိုမျိုးပြီးသွားခဏလို့ပျော်ပျော်ပါပါပဲပြန်နေလိုက်တယ်ပေါ့နော်အဲဒါကြောင့်စိတ်ကတော့အဲ့လိုစိတ်ကတော့အဲ့လိုခံမသင့်ဖြစ်တယ်ပါတော့ तू ကကိုယ့်ရဲ့ဟိုအုတ်ထင်းသူလို့ဖြစ်နေတဲ့ခါကြတော့နော်အမိဘထက်လည်းပို့ပြီးကြောက်အဲ့လိုမျိုးဆိုတော့ဟိုသူတခါကျစိတ်ကခံမသိကိုကကလေးလိုပြန်ဖြစ်တော့အခုနဲ့ကိုသားရင်းနဲ့ရွယ်လူလိုဖြစ်တခါကျအာစားပြီလားစားပြီအာရောနောက်တယ်ဘာညာအဲအဲ့တော့အခုဒါကတော့တော်တော်များများထုံးစံလိုပါပဲကျွန်တော်၂ယောက်အဖေနဲ့အမေမှာတယောက်ကတင်းတယောက်ကရှော့တချို့ကအဖေကတင်းတာရှိတယ်တခါကျအမေကနေပြီးတော့နော်ဒါသူအလိုလိုက်ပေါ့ကိုရောအိမ်မှာအခုဆိုရင်ကိုအမျိုးသမီးကသူကနည်းနည်းတင်းပါတယ်သူကအဲအကွက်ကျတော့အလိုလိုက်တယ်
တားလေးတွေပူစားရမှာတပါသူတို့ဆယ်ခုမှခုခုလောက်တော့ကိုတက်နိုင်ဆုံးလုပ်ပေးရောသူ့မြားဒါမြားစီးနေအကန်နေပဲအင်းဘောသူနားလေဘသူဘာပါရမီပါလို့ရှိရင်တော့သူကအောင်နေမှာပဲလူတယောက်ကဘလောက်ပဲစူးစမ်းဆိုပါရမီလည်းရှိရမယ်ဒါဘေးနားတော့ supporting sheet တော့ပို့ပြီးတော့မြန်တာပေါ့နော်အချိန်ဟိုအဓိကတော့အမှုပညာဆိုတာ popping လို့စိတ်ထဲက popping ဝါနာပါလို့မြင်အောင်တော့စူးစူးနှစ်နှစ်ဝါနာပါမှာရရှိရတည်နိုင်တာဟိုပေါ်ပြန်လို့ရှိရင်ခဏပဲပေါ်ပြီးပိုင်းပျောက်သွားတော့เนาะအဲ့တော့တကယ်ကိုဆွဆွနေနေယူတော့မှအဲ့တော့မှဒီအမှုပညာရဲ့တန်ဖိုးကိုတဖြည်းတဖြည်းလေးချင်းနားလည်လာပြီးဟိုဒီတန်ဖိုးဒီပညာရဲ့တူလည်းအမြဲလေးလာနေရတာပေါ့เนาะအဲ့တော့ကိုယ့်ရဲ့ဖန်တီးမှုတွေကိုယ့်ရဲ့ဖြောပြမှုတွေဒါတွေကပိုပြီးကောင်းလာမှာရရှိရတည်မှာလေရရှိရတည်နိုင်မှာပေါ့เนาะဒီဟာတွေကဒါဟိုခဏတစ်ဖြုတ်ဒါလေးကဒီတစ်ခုဖန်တီးပြီးတော့နောက်တစ်ခုမဖန်တီးနိုင်အောင်သွားပြီအဲ့တော့နောက်တော့အမြင်ကွာလုံးနဲ့ကိုတော်ဝန်းစားဆိုအမြင်ဖြည့်နိုင်မှာရရှိဒါကြောင့်ဟိုကိုတော့တားလေးကိုတော်တော်ဆူဆူနေနေဝါနာပါမှလှုပ်စီခြင်းနဲ့ပေါ့နော်အဲ့တော့သူဝါနာပိုင်းတော့ကိုကပတ်မှုပေးဖို့အသင့်ပါအဲ့မော်အခုကမျိုးရိုးမှမရှိတာနော်မျိုးရိုးဆိုအခုရဲ့ဒီရှေ့မှာမျိုးရိုးမရှိဘဲအခုကတယောက်တည်းထိုးပေါက်ခဲ့ရတာဆိုတဲ့အခါကျတော့ဒီကိုရဲ့ generation တားလေးနှစ်ယောက်မှာနှစ်ယောက်လုံးမဟုတ်တော့တယောက်လောက်ဝါနာပိုင်းတော့ကိုတော်ကတော့အတိုင်းထက်လို့ပေါ့နော်ဒီဂီတဒါပေမဲ့သူတို့ကတော့ဂီတနဲ့ဟိုမစိမ်းအဲတို့တချင်းနေနားထောင်တယ်အသားကြီးလေးဆိုတော့ဂီတာတီးတတ်တယ်ပြင်တော့တီးတတ်တယ်ပေါ့နော်ဟိုဆက်ဆက်တီးဆက်ဆက်သူတီးတတ်တယ်အဲအသားငယ်လေးဆိုလည်းသူကတချင်းနေအကြောင်းကောင်းကောင်းတီးတယ်တချင်းစီဆိုးတတ်တယ်ဒါပေမဲ့သူကတော့အားကစားကိုပိုစိတ်ဝင်စားတယ်အသားကြီးလေးကတော့ဟိုတချင်းနေပေါ့အခုပြရင်ပြတယ်လို့သူကလိုက်လို့နိုင်တယ်နောက်ပြီးတော့တချို့ရတယ်ဆိုရင်ကိုမသိတဲ့ဟာကြောင့်သူကမေးရပေါ့နော်သူတို့လေးလာကောင်းတယ်ပေါ့ဒါပေမဲ့ကိုတို့ခေတ္တကနေတော့မတူတော့ဘူးသူတို့ကတခြားတော့စိတ်ဝင်စားစရာကြီးအဲ entertainment ကြီးများတဲ့ခါကျတော့ပေါ့ကိုတို့လူတော့ဒါတချင်းလုံးဂီတာခေါင်းတာတော့တချင်းတော့တချင်းနားထောင်နေရတော့မဟုတ်ပေါ့ဒါပေမဲ့တချင်းနေမင်းအခုဆိုရင်တော်တော်ပြလို့ပြောလို့ရပြီဒါကတော့ဟိုခစ်ကာလာနဲ့ဆိုင်သွားတာပေါ့အခုတို့အရင်တော့ဆိုလို့ရှိရင်ကိုတချင်းအခုခစ်ကကျလူတွေကစိတ်ဝင်စားစရာများလာပြီနော်အဲစိတ်ဝင်စားစရာအရင်တော့အခုတို့အရင်တော့အဲအိမ်မှာ TV ကြည့်မယ်ဒါကြောင့်ဒီအိမ်တိုင်းမှာ TV မရှိဘူးအောက်ဆက်ရှိလို့ရှိရင်အခုဗီဒီယိုကြည့်လို့ရမယ်တချင်းနေနားထောင်မယ်ပြီးတော့အဆိုတော်တယောက်တယောက်ကလည်းအဆိုတော်လည်းနေသေးတယ်အစိုးရတယောက်တယောက်ကလည်းတခွေတခွေထွက်ဖို့အနည်းဆုံးတစ်နှစ်အများဆုံးနှစ်နှစ်သုံးနှစ်လောက်ဒီဆောင်ရတာရှိတဲ့အခါကျတော့အဲ့လိုဒီတချင်းတွေကအချိန်ပတ်များတော့နားထောင်ရတယ်။အဲဘယ်နည်းရတော့ဟိုအခုတို့နောက်ထပ်တစ်ဆင့်ဟောဖြစ်တော့မှအခု FN ပေါ်လာတယ်နော်။ FN ကလည်းလွှင့်လာတယ်ထက်ကြရတယ်။အခုငွေရဆိုရင် FN ပါရောမရှိဘူးနော်။ဒီကက်ဆက်လေးတစ်ဖိဆိုင်နေရပဲနားထောင်ရတယ်ကဒီတချင်းတွေဒါကြောင့်လေတချင်းတွေကဟိုအချိန်ကြာကြာလေးအောင်မြင်တယ်။ဒါဒီဘက်ကမှကျတော့အခုဆိုရင် YouTube လည်းရှိတယ်ပြီး artist တွေလည်းများလာတယ်။နောက်ပြီး international artist တွေလည်းအခုတို့အများကြီးနားထောင်ဝင်ရတယ်နော်အဲ့တော့အခုတို့ကရွေးချယ်စရာတအားများပါတယ်အခုတို့မှလည်းမဟုတ်ပါလူတိုင်းမှရွေးချယ်စရာအများကြီးများပါတယ်ဒါကြောင့်ဟို TikTok ဆိုဒီမှာကြည့်ပါလား तू ကသူ့မှာ second နော်30 second 1 minute လွန်းလွန်းနော်ဒီလိုမျိုးလေးမှာတချင်းလေးတွေကလူတွေကအဲ့ဒီမှာတပုတ်လုံးဆိုလို့ရှိရင်အဲတိတ်ပြီးတော့မကြည့်ဖြစ်ကြတော့ဘောနော်ဒါကတော့ဟိုပြောင်းလဲလာတဲ့ဒါခေတ်ရဲ့ရည်ကြီးချောင်းတဲ့ပုံမှာမူတည်ပြီးတော့ဒီလိုပြောင်းလဲသွားတာမကောင်းလို့မဟုတ်ကောင်းတာဘောနော်သူခေတ်နဲ့သူခေတ်ဒီဘက်ခေတ်တချင်းတွေလည်းကောင်းတာပဲရှင်းတော့တချင်းတွေကလည်းအရင်ကခံဝင်ရှိပြီးတော့ဒီနေ့ရောက်တဲ့တချင်းတွေလေအဲ့တော့ဟိုတချင်းနေရကောင်းအောင်ဟိုဘယ်လိုပြောမလဲအားလုံးကသူ့ရဲ့ဟိုဖန်တီးမှုနဲ့တူဘယ်လိုပြောအမှုပညာများရသမြောင်ဖန်တီးနေကြရတာအများစုရှိတယ်အဲ့တော့ခစ်ဟိုပြောင်းလဲလာတဲ့ဒီ trend တွေကြောင့်ဒါဒီလိုမျိုးတချင်းတစ်ပုဒ်ကတစ်ပုဒ်ကအောင်မြင်တယ်အောင်မြင်မှအောင်မြင်ဒါပေမဲ့နောက်တစ်ပုဒ်ကထပ်ပေါ်လာတယ်အဲ့တော့လူတွေကနောက်တစ်ပုဒ်ကိုထပ်ကြိုက်သွားတယ်ဒါမျိုးတွေပေါ်လာတယ်ညံတော့ဘောနော်အဲ့တော့တရက်ထဲမှာလည်းတချင်းထွက်တဲ့အပုတ်ကြီးကမနေဘူးလीနော်အဲ့တော့ဟိုအရင်တော့ဆိုရင်ဟိုတရက်ထွက်ဖို့မပြောနဲ့ဒါလတွေနှစ်တိနဲ့ဆောင်းရအောင်ဒီဘက်ခစ်ဆိုရင်အဲ့တော့ဆိုတော့အားလုံးပြန်ပြန်ကြည့်လိုက်ရင်ဆိုလို့ရှိရင်နေ့တိုင်းတချင်းထွက်တဲ့ဆန်လုံးရှိအောင်နော် AIPA Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနဲ့အခြားသောစီစဉ်ကောင်းမြတ်စွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်